ကဲလာပါပြီဗျာအချိန်တိတ်မရတဲ့ချင်းမိတ်ဆွေတွေအတွက်ပဇွန်ကမွန်းကျင်ရဲ့ငပိချက်ကကောင်းလေးတအိုးလာပြီးတော့ချက်ပြပါမယ်ချက်ရလွယ်ကူပြီးထမင်းမိန်တဲ့ဟင်းအားလေးတွေကိုနောက်ဗီဒီယိုအစ်တွေမှာလည်းလက်မလို့ရအောင်လို့ကျွန်တော်ရဲ့ YouTube Channel လေးနဲ့ Facebook လေးကို Like and Share လေးလုပ်သွားပေးပါဦးလို့တောင်းဆိုချင်ပါတယ်ခင်ဗျာမချက်ခင်မှာအဆူညောက်တွေအများများလဲကမွန်းကျင်ရွက်လေးတွေကိုတည်တည်ကြချာလေးလာပြီးတော့ချွေထုတ်ပေးရပါမယ်။သူ့ကိုကြတော့ချင်မောင်ရွက်လိုအရသာမျိုးပဲဒီကောင်ကပို့ပြီးတော့ချင်ပါတယ်ခင်ဗျာ။အဆူတွေမဆူအောင်နည်းနည်းလေးသတိထားပြီးတော့ချွေပေးပါ။ဒေအိုးထဲမှာစီလေးအတင်းတက်လောက်ထည့်ပါမယ်နော်။နောက်ထပ်ထောင်းလာတဲ့ကြက်သွန်မျိုးကြက်သွန်နီးငှုပ်ဒီအချောက်တောက်လေးတွေကိုထည့်ပြီးလို့ရှိရင်ဆွေးနွေးမှုတွေပါအနည်းငယ်ထည့်ပါမယ်။အယောင်လေးရဲရဲလေးကြိုက်တယ်ဆိုလို့ရှိရင်တော့အစိမ့်မုတ်လေးထည့်လို့ရပါတယ်။ပဇွန်ကြတော့ရည်ရည်နဲ့တန်ဆင်းဆင်းကျဲပြီးအခွန်ခွာထားတဲ့တွေကိုရွေးပြီးတော့သုံးပါမယ်။ပဇွန်စိုက်ကြီးလေးသုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပါတယ်ခင်ဗျာ။အရသာအတွက်ကြတော့အသားမုတ်လေးထည့်မယ်။ဟင်းချူမုတ်လေးအနည်းငယ်ထည့်ငါးငတ်ပြရည်လေးအသေးသေးလောက်ထည့်ပါမယ်နော်။ဒါတွေအားလုံးကိုမွေးသွောင်းအောင်လို့တစ်ခါတော့အပေါ်အောက်လုံးပြီးတော့မွေးပါမယ်။မြုပ်တီစီချက်နဲ့လေးမွေးလို့ပဇွန်လေးလည်းကြက်လာပြီဆိုလို့ရှိရင်တော့ချွေထားတဲ့ကမွန်းချင်ရွက်လေးတွေထည့်လို့ရပါပြီ။ကမွန်းချင်ရွက်ကိုကြတော့ချွေပြီးတာနဲ့ကျွန်တော်တို့ဓာလေးနဲ့မညက်တညက်လေးနှုတ်နှုတ်လေးဆင်ထားပေးပါတယ်ခင်ဗျာ။အခုလို့ကမွန်းချင်ရွက်ကိုတလာပေါ်ချက်စားမလား၊တဟင်းချိုချက်တောက်မလား၊ဒါမှမဟုတ်ရင်ကျွန်တော်ကြော်ပြထားတဲ့ကမွန်းချင်ရွက်ပဇွန်ငပိကြော်လေးကြော်စားမလား။အရန်ကိုစားလို့ကောင်းပါတယ်။အရသာအတွက်ကြတော့ပူပြီးလေးသွောင်းအောင်စိမ်းစားငပိလေးကိုအရေးဖြော်ပြီးသုံးစလောက်ထည့်ထားပါတယ်။ရေကူလည်းငရုတ်ဆုံစည်ရည်လေးအနည်းငယ်လောက်ပဲထည့်ပါမယ်နော်။အများကြီးထည့်ပေးစရာမလိုပါဘူး။ဘာကြောင့်လဲဆိုတော့ဒီဟင်းကအချိန်အများကြီးချက်ပေးစရာမလိုတဲ့အတွက်ကြောင့်ပါဟင်းရဲ့အပေါငံအရသာလေးတွေကိုကိုယ်စိတ်ကြိုက်ညီးပြီးတော့လို့ရှိရင်တော့ရေလိုမယ်ဆိုလို့ရှိရင်ထပ်ထည့်လို့ရပါတယ်ရေမလိုဘူးဆိုလို့ရှိရင်လည်းထပ်ထည့်ပေးစရာမလိုပါဘူးအမွေးကြိုက်လေးတွေပါကြိုက်တယ်ဆိုလို့ရှိရင်နန်းနန်းမင်းရှမ်းနန်းနန်းလေးထည့်သုံးလို့ရပါတယ်ဒီနေ့ကျတော့ကျွန်တော်ဘာမှထည့်ပြီးတော့မသုံးတော့ပါဘူးငြုတ်သီးစိမ်းလေးပါပါမစားကောင်းတယ်ဆိုလို့ရှိရင်တော့သူ့ကိုနှစ်ချံခွဲပြီးတခါလဲထည့်ကျော်လို့ရပါတယ်เนาะဒီလိုမျိုးလွယ်ကူရိုးရှင်းတဲ့ဟင်းချက်နည်းလေးတွေကိုနေ့စဉ်နဲ့အများတင်ဆက်ပေးနေတယ်ကျွန်တော်ရဲ့ YouTube နဲ့ Facebook လေးကိုလည်းနောက်ထပ်ချစ်မိတ်ဆွေချစ်တင်ရခြင်းအသစ်တွေမြင်တွေ့ရအောင်လို့ Like and Share တွေနဲ့ Subscribe နှိပ်တော့ပြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်နဲ့တူလာသုံးဆောင်ကြပါဦးဗျာစားမယ်စားမယ်လားဘုံဖူးကျော်လေးရဲ့ဝတ်သားဟင်းလေးရဲ့ပြည့်ရဲ့နောက်ထပ်ချင်ကျော်မူမူလေးနဲ့ဆွဲမယ်เนาะမင်းနိုင်တော့ကောင်းကောင်းအယူလုံးနဲ့မြင့ကမွန်ချင်ရွက်နဲ့ပဇွန်ချင်စားကြော်တယ်လိုက်ရကြော်စားကြည့်ပါနော်တမင်နဲ့မင်းနဲ့လွယ်လွယ်ကူနဲ့ယူရှင်းနေပါမယ်ဘာပကသနာမှာမပါဘာလဲဒီနေ့ဦးရတော့လောက်နော်နောက်ဒီတင်မှာ tablet တွေမှာ share